နီးပြားနှစ်ဦးကိုကျွန်တော်ဘာကြောင့်အမြဲတမ်းမိတ်ဆက်ပေးတာလဲအမြဲတမ်းပြောပြပေးတာလဲဆိုရင်တချို့ဆိုရင်ဒီကနေ့မှ executive ပိတ်ပြီးတော့ဒီနေ့ training ကိုတင်ကျင်လို့ executive ပိတ်လာတဲ့သူတွေရှိမယ်နော်စီးပွားရေးလုပ်မယ်ပညာလည်းသင်မယ်အောင်မြင်အောင်ကြိုးစားမယ်ဆိုတော့တရားရကန်တော့လုပ်နေတဲ့သူတွေလည်းရှိမယ်အဲ့ဒီသူတွေဟာဆိုရင်တေချာတာတခုကတော့ဒါကျွန်တော်တို့ရဲ့ upline နေကျွန်တော်တို့အဖွဲ့အစည်းရဲ့ခေါင်းဆောင်တွေကိုတိထားတင်အောင်လို့နော်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကတကယ်ရှိရဲ့လားကျွန်တော်တို့ရဲ့ခေါင်းဆောင်နေရာတကယ်ရှိရလားကျွန်တော်တို့ရဲ့နီးပြားတွေကအပြင်မှာတကယ်ရှိရလားဆိုတာသိအောင်ကျွန်တော်ဒီနေ့လာပြီးတော့မိတ်ဆက်ပေးရခြင်းဖြစ်ပါတယ်ခင်ဗျာ။အားလုံးကိုကျွန်တော်ရဲ့ upline နဲ့ကျွန်တော်ရဲ့နီးပြားကိုကျွန်တော်အရင်ဥဆုံးအာရနဲ့မှယေရှုတင်ပါတယ်လို့ပြောခြင်းပါတယ်။အခုဆို55ရောက်တောင်မှရှိပြီเนาะ။တချို့တွေကကားကျက်နေတယ်လိုင်းလိုင်းနဲ့လမ်းမှာကားကျက်နေတယ်ဆိုတော့လေเนาะ။အဲသူလာတာမရောက်သေးဘူးနေမှာပါเนาะ။ဟုတ်ကဲ့ပါဒါဆိုရင်ဒီနေ့အောင်မြင်သွားတဲ့သူတွေရဲ့ lower chart ဟာပါလေ။နော်အောင်မြင်သွားတဲ့သူတွေဘလို့တွေးတယ်ဘလို့လှုပ်တယ်ပြီးရင်ဘလို့နေရာတွေသွားတယ်သူတို့ဘလို့မျိုးစူးစမ်းကြတယ်ဘယ်အချက်တွေကိုမြင်လို့ဒီ success mall ဆိုလဲစီးပွားရေးမှာလာရောက်ပြီးတော့လုတ်ကင်ကြတာလဲဆိုတာကိုကျွန်တော်ဒီနေ့လာပြီးတော့ပြောပြပြမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့လူတိုင်းကအောင်မြင်ခြင်းတယ်နော်လူတိုင်းကချမ်းသာခြင်းတယ်လူတိုင်းဟာတိုးတက်ခြင်းတဲ့လူတွေကြီးပဲအောင်မြင်မှုရဲ့လိုအပ်ချက်လူတိုင်းဟာတိုးတက်ခြင်းနဲ့လူတိုင်းဟာအောင်မြင်ခြင်းနဲ့လူတိုင်းဟာဘဝပြောင်းလဲခြင်းနဲ့လူတိုင်းဟာအိုဟိုပြောမဲ့ဆိုရင်တုံတောင်ကုန်မှာမဟုတ်ဘူးဒါဆိုဒီနေ့မိတ်ဆွေတို့မေးကြည့်မယ်ဒီနေ့မအောင်မြင်ခြင်းတဲ့သူတွေဒီထဲမှာပါလားနော်မအောင်မြင်ခြင်းတဲ့သူတွေပါတယ်ဆိုရင်ကျွန်တော်စာလေးကြီးလာပေးကြည့်ကျွန်တော်တော့မအောင်မြင်ခြင်းမဘူးအဲတလားဟုတ်တစ်တောင်းလောက်ရမဲ့ဆိုရင်တော့အဆင်ပြေတယ်မမမရဘူးဆိုရင်တော့မလုပ်ဘူးပေါ့အဲအဲ့လိုမျိုးသူတွေရှိလားအရှိတဆိုရေးလာပြီကြီးသူကမအောင်မြင်နေမအောင်မြင်ခြင်းတဲ့သူတချို့လူတွေကချမ်းသာခြင်းဘဝရဲ့နေထိုင်မှုဘဝရဲ့အဆင့်အတန်းတွေတိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့နော်အဲ့တော့တချို့ဆိုကျွန်တော်လာပြောတယ်ဟုတ်ငယ်လေးနဲ့နောက်ရောက်ကလည်းချောချောလေးပဲအဲနော်ခုဆိုတလားတသိန်းခွဲတော်မှရနေပြီဘလို့များလောက်တာလဲသူရဲ့အတွေးခေါ်လေးတွေလိုချင်ကြတာအဲ့လိုမျိုးသူတွေအများကြီးရှိတယ်အဲ့လိုမျိုးသူတွေဆိုရင်ဒါသိချားတယ်ဒီနေ့ကျွန်တော်တို့တင်ပေးတယ်တင်တာနေနော် live stream လွှင့်ပြီးနေဆိုရင် live stream လွှင့်ပြီးနေဒီ Facebook တွေနော်တခြားတဲ့ဘန်မော်ယုံတွေဘန်ကောက်ယုံတွေကျွန်တော်တို့ရှိတဲ့ယုံတွေကိုလာမယ်ဆိုရင်ကျွန်တော်တို့ရဲ့အောင်မြင်မှုရဲ့ lower chat တွေကျွန်တော်တို့ရဲ့ upline တွေကျွန်တော်တို့ရဲ့နီးပြားတွေကျွန်တော်တို့ဆက်ဆက်မောမောအောင်မြင်သွားတဲ့သူတွေရဲ့အတွေးခေါ်တွေကိုကျွန်တော်တို့တင်ပေးမှဖြစ်တယ်ခင်ဗျာပြောပြပေးမှဖြစ်တယ်တချို့တွေကအောင်မြင်ခြင်းတယ်တချို့တွေကတိုးတက်ခြင်းတယ်ဒါပေမဲ့လာရမှာကြောက်တဲ့သူတွေရှိတယ်လာလို့မရတဲ့သူတွေရှိတယ်တချို့လုံးလုံးကိုမလာတော့တဲ့သူတွေရှိတယ်နော်လူတိုင်းကချမ်းသာခြင်းနဲ့တိုးတက်ခြင်းနဲ့ဒါပေမဲ့မဖြစ်နိုင်ဘူးဆိုတဲ့အရာနော်ကို့မှာယုံကြည်မှုဆိုတဲ့အရာတွေပျောက်ကွယ်သွားပြီးယုံကြည်မှုတွေသာမရှိတော့ဘူးဆိုရင်ကျွန်တော်ပြောပြပေးမယ်24နာရီလုံးလုံးအလုပ်လုပ်တယ်မရှိမချမ်းသာနိုင်ခင်ဗျာဘာကြောင့်လဲဆိုတော့လူတယောက်ကယုံကြည်မှုနဲ့အောင်မြင်မယ်ငါတစ်နေ့အောင်ကိုအောင်မြင်ရမယ်ဆိုတဲ့ယုံကြည်မှုရှိဖို့လိုတယ်ဘာကြောင့်လဲဘာလို့ယုံကြည်မှုရှိတင်တာလဲပေါ့မိတ်ဆွေတို့ပြောပြပေးမယ်မိတ်ဆွေတို့ကိုယ်တိုင်ကမိတ်ဆွေတွေရဲ့အနာဂတ်မှာတနေ့ငါမြန်မာပြည်ပြန်ကိုပြန်နိုင်ရမယ်တနေ့ငါမြန်မာပြည်ရောက်ဖို့ရောက်ရမယ်တနေ့မြန်မာပြည်ငါပြန်ကိုပြန်ရမယ်ဆိုတဲ့ယုံကြည်မှုရှိတဲ့သူတွေရှိလားတနေ့ငါမြန်မာပြည်ငါရဲ့မိဘငါရဲ့သားသမီးငါရဲ့ညီကိုမောင်နှမတွေရှိတဲ့မြန်မာနိုင်ငံကိုငါပြန်ကိုပြန်နိုင်ရမယ်ဆိုတဲ့သူတွေရှိလားအဲ့ဒီလိုလူတွေရှိတဲ့ဆိုရင်သိချားတယ်အဲ့ဒီသူမြန်မာပြည်ရောက်ဖို့ရောက်မှာဖြစ်တယ်ခင်ဗျာ။ဘာကြောင့်လဲ?သူယုံကြည်တယ်လေ။ဒီနေ့ထိုင်းနိုင်ငံတက်လာတာ9နှစ်ရှိပြီ။ငါပြန်ဖို့အတွက်လမ်းစရိတ်မရှိဘူး။မပူဘူး။တနေ့လမ်းစရိတ်ရှိလာလိမ့်မယ်။တနေ့ငါပတ်စံလက်ထဲမှာပတ်စံကင်ဖို့ကင်နိုင်ရမယ်။အနည်းဆုံးဝင်ငွေ2000 3000ဘတ်ငွေ3000လောက်ကင်နိုင်ပြီဆိုငါညီမကြီးပြန်ပြီ။အဲ့ဒါကိုယ့်ရဲ့ယုံကြည်မှုကြောင့်ကိုစူးစမ်းတာမဟုတ်ဘူးလား။ဟုတ်တော့မလား?လူတိုင်းမှာခက်ခဲတယ်လူတိုင်းမှာပြင်းမှန်းတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ကဘာကြောင့်အဲ့ဒီလိုမျိုးအောင်မြင်အောင်ချမ်းသာအောင်စူးစမ်းနေကြတာလဲဆိုရင်ကျွန်တော်တို့မှာရှိတာယုံကြည်မှုအဲ့ဒီယုံကြည်မှုနဲ့ကျွန်တော်တို့ရှေ့ဆက်ရှောင်းနေကြတယ်တချို့လူတွေဆိုရင်ဒီကောင်မလေးချော့ချော့လေးကိုရဖို့အတွက်ငါယုံကြည်မှုနဲ့စားလိုက်ပေးမယ်အဲအစားသဖြင့်ပေါ့နော်အစားသဖြင့်ပြောတာပါတကယ်တော့မလုပ်နဲ့အောင်နော်စစမောရောက်လာပြီးတော့အဲ့လိုမျိုးလိုက်လို့နေမယ်ဆိုအဆင်မပြေဘူးနော်အဲတချို့ကြတော့လည်းပဲယုံမသွားတတ်ဘူးစစမောယုံပဲမှာဘာမောယုံမှာရှိတယ်ဘာမောမှာရှိတယ်ဒီကန်ချနာဖိစအစားတစ်ဖြစ်ပေါ့နော်ဘန်ကောက်ယုံဘာမောယုံရှိတဲ့နေရာဒီစစမောယုံရှိတဲ့နေရာကိုသွားခြင်းတယ်ဒါပေမဲ့သူသွားမတက်ဘူးသွားမတက်တဲ့အခါမှာ online ကနေပြီးတော့ဟုတ် messenger တွေ line တွေ facebook တွေကနေပြီးတော့မိတ်ဆွေကိုမလုပ်ဘူးမလဲဆိုတော့ location ချပေးမယ်လ
location link လေးပေးမယ်အဲ့ဒီ link လေးကိုကြည့်ပြီးတော့မိမိယုံကြည်မှုနဲ့ငါအဲ့ဒီနေရာကိုရောက်ရမယ်ဆိုတဲ့စိတ်နဲ့မိတ်ဆွေကားပဲစီစီဆိုင်ကယ်ပဲစီစီလမ်းလျှောက်ပြီးတော့ပဲလာလာမိတ်ဆွေရောက်ရမယ်ငါဒီနေ့ဘန်ဘောယုံကိုရောက်ကိုရောက်ရမယ်ဒီနေ့ငါလက်ချတာဖိစစ်ဘန်ကောက်ယုံကြည်ကိုရောက်ကိုရောက်ရမယ်ဆိုတဲ့စိတ်နဲ့ယုံကြည်မှုစိတ်နဲ့မိတ်ဆွေလာခဲ့လို့ဒီနေ့ရောက်လာတာမဟုတ်ဘူးလားဒါဆိုရင်သိချတဲ့ယုံကြည်မှုဆိုတာလည်းပဲအကောင့်ထဲပေါ်နိုင်တဲ့သူနဲ့အကောင့်ထဲမပေါ်နိုင်တဲ့သူဆိုတာရှိတယ်။အကောင့်ထဲပေါ်နိုင်တဲ့သူကပို့ပို့ပြီးတော့ယုံကြည်မှုတွေများလာတယ်။ယုံကြည်မှုတွေတိုးလာတယ်။အကောင့်ထဲမပေါ်နိုင်တဲ့သူတွေကယုံကြည်မှုလုံးလုံးပျောက်ကွယ်သွားတယ်။ဘာကြောင့်မလို့ကျွန်တော်ဆက်ဆက်စမောမှာလဲအောင်မြင်တဲ့သူတွေမှအောင်မြင်တဲ့သူတွေရှိလာတာပဲခင်ဗျာ။ဘာကြောင့်လဲဆိုတော့အောင်မြင်တဲ့သူမအောင်မြင်တဲ့သူဆိုတာလည်းပဲဆက်ဆက်စမောမှာမဟုတ်ဘူး။နေရာတိုင်းမှာရှိပါတယ်ခင်ဗျာ။နော်ပညာသင်တဲ့နေရာမှာလည်းရှိတယ်နော်အစားအပြည့်အစားအပြည့်အခြားကုမ္ပဏီတွေအခြားစီးပွားရေးတွေမှာလည်းရှိတယ်ခင်ဗျာ။မအောင်အောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူနဲ့ကွာဝါးတာလဲဆိုတဲ့အခါမှာကြတော့အောင်မြင်တဲ့သူတွေလည်းခြေနှစ်ဖက်လက်နှစ်ဖက်ကောင်းတစ်လုံးပဲ။မအောင်မြင်တဲ့သူတွေလည်းခြေတစ်ဖက်လက်နှစ်ဖက်နဲ့ကောင်းတစ်လုံးပဲပါတယ်။ဒါဆိုအောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူဟာဒီနေ့ငါတို့ယုံကြည်တဲ့ငါချမ်းကိုချမ်းသာရမယ်ဆိုတဲ့ယုံကြည်မှုရှိတဲ့သူနဲ့ငါလုံနိုင်မှာမဟုတ်တော့ပါဘူးလေဆိုပြီးတော့မယုံကြည်တော့တဲ့သူဆိုပြီးတော့အောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူပဲချာဝါးတာဖြစ်တယ်ခင်ဗျာ။အရင်မစင်စားပါဘူး။အခုဆို65ရောက်ရှိပြီ။ Okay ဆက်သွားရအောင်။ဒါဆိုရင်ရင်းနဲ့ကျွန်တော်နံပါတ်1နော်နံပါတ်1နံပါတ်1ယုံကြည်ရမှာပါဆိုဆက်ဆက်စမိုးရဲ့တတိပြီကိုယုံကြည်မှုရှိရမယ်တဲ့။နံပါတ်1ယုံကြည်ရမယ်။ဘာဖြစ်လဲဆိုတော့မိစေအောင်မြင်ခြင်းနဲ့မိစေတိုးတက်ခြင်းနဲ့ဆိုရင်ယုံကြည်မှုရှိကိုရှိနေမှာရမယ်။ဘာကြောင့်ယုံကြည်မှုရှိသင့်တာလဲဆိုတော့ယုံကြည်မှုဆိုတာကိုယ့်ရဲ့အားပဲကိုယ့်ရဲ့အင်အား။တနေ့ကိုဖြစ်လာမယ့်အရာကိုယုံကြည်တာခင်ဗျာ။သူများပြောလို့နော်သူများတွေလိုက်လို့လို့သူများတွေအောင်မြင်လို့ဥပမာပေါ့ဒီနေ့ကျွန်တော်ကလာပြောလို့မိတ်ဆွေတို့ယုံကြည်တယ်ဒါပေမဲ့ကိုကအမြဲတမ်းယုံကြည်မှုရှိနေဖို့လို့တဲ့အမြဲတမ်းကျွန်တော်တို့လာပြောပေးနိုင်မှာလည်းမဟုတ်ဘူးဟုတ်တယ်မလားဒီနေ့ကျွန်တော်တို့လာပြောပေးမယ်နောက်နေ့လာပြောနိုင်မှာမဟုတ်ဘူးနောက်ပတ်ကျွန်တော်တို့ပြောပေးမယ်နောက်ပတ်ကျရင်လည်းလာပြောနိုင်မှာလည်းမဟုတ်ဘူးအဲကြောင့်မလို့မိတ်ဆွေတို့ကိုယ်တိုင်ကဆက်စပ်သမောရဲ့တတိတိကိုယုံကြည်မှုရှိဖို့လို့တဲ့ဘာသာဆက်စပ်သမောတတိကိုယုံကြည်မှုရှိရလာလဲဆိုတော့မိတ်ဆွေတို့ရဲ့ပထမရွေးချယ်မှုသည်ဆက်စပ်သမောကုမ္ပဏီကိုရွေးချယ်ပြီးတော့လာလို့ကြတဲ့သူတွေကြီးပဲအဲတချို့ဆိုရင်ရှီစုမတ်စုလေးတွေเนาะနေစာလက်ကစာလုံးမှာတလားလုံးလုံးမှာတပေါင်းလောက်ဝယ်ရတယ်စားစရိတ်เนาะစားစရိတ်တောက်စရိတ်ရေကခန့်ကမိကဖြက်လိုက်သေးတယ်အဲ့ဖြက်လိုက်တဲ့အရာလေးတွေမှာစုဆောင်ထားတဲ့အရာလေးတွေ ਨੇ တချို့ဆိုရင်အတိုးလေးတွေဆွဲပြီးတော့ဆက်ဆက်စမောကိုယုံကြည်ပြီးတော့စီးပွားရေးဆရာဝင်ပြီးလာစူးစမ်းနေသူတွေအများကြီးပဲဟုတ်လားမဟုတ်လားဟုတ်တယ်ဆိုစာရေးလာပြီးလို့ရတယ်เนาะမင်္ဂလာပါလေးတဲ့ကိုကြွကြွเนาะဟုတ်တယ်တချို့လူကရှီစုမဆုနဲ့လာလို့တဲ့သူတွေအများကြီးပဲဒါဆိုဆက်စပ်မောကုမ္ပဏီကြီးကိုရွေးချယ်ပြီးမှန်ပါတယ်ဆက်စပ်မောကုမ္ပဏီကိုတည်ထောင်တဲ့တတိတွေကအကျဉ်းစားလိုက်တာလည်းမကောင်းဘူးเนาะသူတို့ကိုယ်တိုင်လည်း marketing အတွေ့အကြုံတွေမရှိဘူးသူတို့ကိုယ်တိုင်ခြေလဲခြင်းသလိုခြေလဲမဲ့စီးနေမရှိဘူးကံလဲမရှိဘူးလုံးချင်းသလိုလုံးနေမဲ့ဆိုရင်မိတ်ဆွေအောင်မြင်နိုင်မှာမလားကျွန်တော်တို့ဖိချင်းဆိုဘယ်လိုပြောလဲပေါ့ဖိချင်းဆိုဘယ်လိုပြောဆိုအခြားစီးပွားရေးမှာသူစူးစမ်းတယ်သူစူးစမ်းတာဘယ်နှစ်နှစ်လဲ9နှစ်တိတိသူစူးစမ်းတယ်အဲ့ငါးနှစ်တိတိကြိုးစားတဲ့ရာလက်ကတလားကိုဘန်းငွေ2000တောင်မှရတယ်ခင်ဗျာနော်ဘန်းငွေ2000တောင်မှရတယ်သူကြိုးစားတဲ့ငါးနှစ်အဲ့လိုနဲ့သူကြိုးစားတဲ့အခါမှာအိုးဒီဆက်ဆက်မောလေးအခြားကုမ္ပဏီတွေကုမ္ပဏီတွေမှာသူကြုံရတယ်အဲ့ဒါပါလဲဆိုတော့အချို့အခုမှလာဖွင့်တဲ့ကုမ္ပဏီတွေနော်တချို့ຢာတွေဆိုရင်လာပြောတယ်ကုမ္ပဏီတထေးတွေကဓာတ်ရိုက်ဓာတ်ရိုက်သူ့ကိုလာပြောတယ်ဘလို့လာပြောလဲဆိုတော့သူ့ကုမ္ပဏီမှာလာလို့ပေါ့သူကုမ္ပဏီမှာလာလုပ်ပြီဆိုရင်ဘယ်သူမှမရနိုင်တဲ့အခွင့်အလမ်းမျိုးဖိချင်းကိုပေးမယ်ဒီနေ့ကျွန်တော်ကိုပေးမယ်ပေါ့ကျွန်တော်လာလုပ်တဲ့ဆိုရင်ကျွန်တော်ကိုလူတိုင်းလူတိုင်းရဲ့အပေါ်ဆုံးမှာထားမယ်အဲစီကံမရှိဘူးเนาะလူတိုင်းလူတိုင်းရဲ့အပေါ်ဆုံးမှာထားမယ်သူ့လာဆွဲတယ်ပေါ့အဲ့လိုမျိုးသူပြန်စဉ်းစားတယ်ဒါဆိုရင်သေချာတယ်ဒီဒီစီပါရင်းမှာငါရှေ့ဆက်လှုပ်ဆောင်နေမယ်ဆိုရင်တနေ့ငါမလုပ်တော့ဘူးဆိုရင်လည်းပဲငါဘလောက်ပဲစူးစမ်းပြီးတော့တငယ်ချင်းကိုခေါ်တာအဲ့ဒီတငယ်ချင်းကငါထက်အကျိုးစားတဲ့ငါထက်အရေးကြီးရှိတဲ့ငါထက်အောင်မြင်လာပြီဆိုရင်တထေရတော့သူ့ပြောမှာပဲမင်းကကျိုးစားတယ်မင်းကတော်တယ်မင်းကအရေးကြီးရှိတဲ့ဆက်ဆက်ဒီအခုလက်ရှိလုပ်နေတဲ့ကုမ္ပဏီရဲ့အပေါ်ဆုံးမှမျိုးငါထားပေးမယ်အဲ့လိုမျိုးစီးမရှိကံမရှိလုပ်နေမယ်ဆိုရင်ကိုတိုင်ဘလောက်ပဲကျိုးစားကိုရဲ့အခွင့်အလမ်းတွေကတနေ့ဆုံးရှုံးရမှာပဲခင်ဗျဆုံးရှုံးရမှာပဲအားလုံးမလို့ तू อ่ะအဲ့ဒီကုမ္ပဏီမှာမလုပ်တော့တဲ့အခါပေါ့အဲ့ကုမ္ပဏီမှာ तू อ่ะအဲ့ဒါကိုတည်ပြီးတော့ဒီတထေးကို तू อ่ะငင်းပယ်လိုက်တဲ့အခါမှာသူ့ရဲ့ ID ကိုလုံးဝတရားဝင်နော်လုံးဝတရားလည်းမဝင်ဘူးလုံးဝဒီကုမ္ပဏီမှာလုပ်လို့မရအောင်ပိတ်လိုက်တယ်ဖြတ်ပစ်လိုက်တယ်ပေါ့သူတို့တထေးဆိုတာကသူ့ကုမ္ပဏီလေဟုတ်တယ်မလား
तू ब्योर जगह नाम ठाउं भी सोई तू लोग चिंदलो लोग में ना तू लोग बेचीं तो लोग भी मैं तू मलोग बेचीं ले मलोग बे असात अच्छी बो अल्लम यो चौंगला में सोई मैं सुधो पुलो जोजाम ले मैं सुधो ये जोजाम हूँ घाने टा जोजाम है सैने टा जोजाम है मैं सुधो आम ये लामे तने मैं सुधो तरीने ऐसे मबी तरी आखो ब्योर एक वाला में खामु ऐसा मैं सुधो पुलो लोग ले और मुला ऐसा ही तीसरा है इन्हें से सब मौका मिली है तरीने या सीकन सी दे खामिया बाजार ले जरा तुरो को रहेगा मार्केटिंग अटुए चंगो सच्चाउ ने टी टी आम ये भी था इन्हें से सब मौका ना रहा शनि शिवि पाउंजी लाइफ ने निले अन्य से जो अटुए चंग शिंगी रे दिलों में तथेरी ने लड़े लोडे खामा मैं सुई गुड़ाई हो ऐडी तथेरी लोम यो मैं आम ये ना हूँगा ऊपर माचनो बेजी ऊपर माचनो ये नीबा चनो ये अपलाइन नीबे जी इन्ह ये चीन ले में शिबू अटुए खोले मकामू टाइम है सजल मौसी वाई को साथे यहाँ ला गए रहने साथे यहाँ ला रहे छे मार रहे का कुछ ठीक बड़ू मांगा ने मजे दे अगुजो ये चीन सो रहे लुढ़ाई ने शिनो यारे किन्हाटा ने ले दूने शिनो यारे हो रहा ना चांदा मु विंग वे शानाई ने ये चीन आमी मु नाइसिंग जी बा कन्या बावजूद मांसी ने वनारी पूजी करने डाउन तलाव गांव ने अच्छा मिला चलो ये अप्लाई सो तलाव बंगले गांव दे ने अच्छा चलो ये निर्यात सो ताने चिबिरो यानी ले ऐसा भाजाओ ले चलो मां अटुए जों शिबो में लोगों चलो योंजी बो बेलो रा भारी योंजी माले चलो ससस मौको मुझे तथीरे को योंजी बो लो रे खामिया योंजी बो लो रे अब लो योंजी रा ले चलो लो तने तुरो रो लो म्यो आमिया लाबू अटुआ आमिया लाबू रे चलो योंजी नि माया में योंजी मु सो रा लुड़ाई लो यू लो म्या बू कोई पो मा बे मुदी दे ना बलो लू पी चिना ले मिमी को रहे गा उपमा मिया ब्यो में मिमी को रहे गा ओ गौती ये रा यां तो जेना चैंपियन पिचे ने ना सो ये चलो ओलंपिक टाइम वे री मा चैंपियन या गे रे ले यू एस जी ने ने में से ते माला रामो चनो ने ला ते माला चीचे ले ना गौती टाइम वे ओलंपिक टाइम वे मा ओ गौती ये रा यां तो लो लेके चैंपियन पिचे दे तूने में से ते मा में से गो रा ले चैंपियन पिचे मा बो हो लाम हो ला ना सो ये ते चा रे इन्हें मैं सुई कोड़ाई ले बे दी मार्केटिंग मा आउमी जिने मार्केटिंग मा टोटल चिने मार्केटिंग मा ये अच्छे ने सीजन है सोये तो जी बो अन्य नसे जो अट्टे चों सीधे दूसरी मा ते मला मैं सुई लोग चिंदलो लोग में तो आ चिंदलो तो में मैं सुई अट्टे चों ने चिचन आप से लोग नहीं मला हो रहा ना आज ये देखा रे नंबर टीचर ससस मौये तथीरी को योंजी मु सीमा यहाँ में खम्या अकुसो इन बलावा उठी कौन है सोई न्यामाब जी गाड़ी अटवा हो मचागे तेरा बोले लारो में ना अकुसो इन ले आ वे हिं ना वाहिं की फ्री अम्मी ने दूरे ना तुरुत बोला रे अच्छा लड़े ने पीस होने दूरे सोई फ्री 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 लारो में दिन आला पाइने मा मैंने ले मैं जो देवू सकुईया सामे ना सकुईया ने भी तो ये ने नया एक ही แต่ยามาปีเสียมโลเวหินกี้มาเนาะคนนั้นไหนเงามาสัตว์มอมาจูดานี่เลยดูกี้อารมณ์โลกี้เลยเอ้าไอ้ยี่จริงๆบีโร่เอ้าไอ้ยี่โย่เลยตัดทีดีกูเวหมาตัวเช่ามาเลยแต่ช่วงตัวกูมุนีดีมาสิแต่ช่วงตัดทีดีอะฉันไปฉันตาจินาไอ้ยี่ชิมิชิไอ้ยี่ชิมิชิบุสิผมมาบอกกูมีตะคุมาไอ้ยี่เช่เอาเมียบุตรอดีกะอดีกะอเมียบุตรเด อดีกะอเยี่ยมเพียบเดอดีกะอเยี่ยมเพียบเดกงนี่ที่ตะทีที่กูได้ก็อเยี่ยมเช่นอตุ้ยจงมีชีเก้บุษยเองจะรู้อ่องเนาะอ่องเนี่ยมาบอกเวลาที่อ่องเนี่ยมาเลยสุดอ่ะเช่นอกันตันเนี่ยนี่อกันตันเนี่ยไปอ่องนี่เลยมั้ยอเมยดันอ่องนี่มุสุดอ่ะไม่ย้ายไหนบุครับเนี่ยอกูสุดซะซะมอซีบัวยี่ฮะมหาชนโลกขอเลยอเมียป่ายอเมียป่ายกงนี่อะแล้วมีอเมียป่ายกงนี่รู้เปล่าเลยคําว่าจะช่วยล่ะเปล่าเลยเอ้ยอเมียป่ายกงนี่ยาบาเลยเด้
ဒီဘက်မှာရှိလေတဲ့ကျွန်တော်ပြန်ပြောပြပေးတယ်နော်ဘယ်လိုပြောပြပေးလဲဆိုတော့အကိုဖုံးသုံးတက်လားတုံတက်တာပေါ့ဒါဆိုရင်အင်တာနက်ကိုတုံတက်လားဟိုအဲ့လောက်တုံတက်တဲ့ခင်မှာအင်တာနက်ကတော့လူတိုင်းတုံတက်တာပေါ့ဒါဆိုရင် website ထဲဝင်သို့မဟုတ် Google မှတ်ထဲကိုဝင်လိုက်မြေပုံကြီးတဲ့ထဲကိုဝင်ပြီးရင် success mode လို့ရိုက်မြေပုံပေါ်လာတဲ့နေရာတိုင်းခုနှစ်နိုင်ငံရှိတယ်အဲ့ဒီခုနှစ်နိုင်ငံမှာပေါ်လာတဲ့ယုံတိုင်းအားကျွန်တော်ကုမ္ပဏီပဲမယုံရင်သွားကြည့်ကျွန်တော်အဲ့ဒီလိုမျိုးပြောပြပေးတယ်ဘာကြောင့်လဲဆိုတော့အများပိုင်ကုမ္ပဏီ limited ဖြစ်နေလို့ပဲခင်ဗျာ
ဒါဆိုရင်ကျွန်တော်တို့နေသာသမားတွေသတိထားမိလားနေသာသမားတွေထိုင်းနိုင်ငံရောက်နေတဲ့နေသာအလုပ်လုပ်တဲ့သူတွေအောက်ခြေလူသားအမိုက်ကောသမားတွေအောင်မြင်နေတာစမ်းသလားအရေးအချင်းရှိတဲ့တထေးတွေနဲ့လက်တွဲလုပ်တဲ့ပြီးမဟာကျွန်းကုမ္ပဏီတစ်ခုဖြစ်တဲ့အောင်မြင်မှုဟာသူများထက်တာတယ်ခင်ဗျသူများထက်အောင်မြင်တယ်ခင်ဗျအားကြောင့်မလို့တီးတဲ့သူသည်ခေါ်စားမတီးတဲ့သူသည်ကြော်ဝါဘောအဲတီးတဲ့သူတွေကဘာကိုယုံကြည်ရမလဲနံပါတ်1အချက်ကုမ္ပဏီရဲ့တထေးတွေကိုယုံကြည်မှုရှိရမယ်ခင်ဗျအဲ့ဒါတချို့တချို့ကုမ္ပဏီတွေဆိုရင်ဒီမှာကြည့်ကြည့်ပါကုမ္ပဏီကအခုမှအသိဖွင့်တာဆိုတော့လေနိုင်ငံခြားကလာဖွင့်တာလာဖွင့်တာအရင်ဝင်ထားမဲ့ဆိုရင်ထိတ်ဆုံးမှနေရမယ်ဒီကုမ္ပဏီကပိုက်ဆံရတာမြန်တယ်လုပ်ရတာလည်းလွယ်တယ်ပတ်စံလေး၄တောင်လေးပဲယင်းကြီးရတာဗာပစ္စည်းမှမရှိဘူးဒီကုမ္ပဏီမှာအမှတ်မထိုင်ရဘူးအမှတ်မထိုင်ရဘူးပစ္စည်းဝယ်သုံးစရာမလိုဘူးလူခေါ်စရာမလိုဘူးအဲအစားသဖြင့်အစားသဖြင့်အစားသဖြင့်အဲ့ဒီကုမ္ပဏီတွေထိုင်နိုင်ငံမှာရှိလားအများကြီးခင်ဗျာအင်တာနက်ထဲမှာထိုင်နိုင်ငံမှာတရားဝင်မဟုတ်ဘူးเนาะအင်တာနက်ထဲမှာလူတိုင်းဖုံးရှိတဲ့ဆိုရိုက်ချကြီးတရားမဝင်တဲ့ကုမ္ပဏီတွေအများကြီးရှိတယ်အဲကြောင့်မလို့တချို့လူတွေပြောတယ်လောဘပဲကြီးတာလားနားပဲနားမလဲကြတာလားတော့မသိဘူးเนาะမာကနေနဲ့ပတ်သက်လာပြီးဆိုအိမ်ပေါင်းချမ်းပေါင်းလင်မယားပွဲသူတွေအများကြီးခင်ဗျာအခေါ်ခံရလို့လုပ်တယ်အဲတချို့ကလည်းပြီးရင်ရင်းညှို့နှံရတယ်ပြီးအလိမ်ကန်ထိတယ်အုပ်စုလိုက်အုပ်စုလိုက်အိမ်ဆုံးချမ်းဆုံးရမယ်ဆိုပြီးလုပ်ပြီးရင်ကုန်အဲနောက်ကုမ္ပဏီတစ်လုံးနောက်ကုမ္ပဏီတစ်ခုပြောင်းနေဟိုကုမ္ပဏီများဒီကုမ္ပဏီပြောင်းနေဟိုဘက်ကုမ္ပဏီပြောင်းနေဒီဘက်ကုမ္ပဏီပြောင်းနေအမျိုးမျိုးပြောင်းနေကြတဲ့သူတွေအများကြီးပါပဲခင်ဗျဒါဆိုရင်ကိုပြန်စဉ်းစားကြည့်ပါကျွန်တော်ပြောနေတာကမိတ်ဆွေတို့အတွက်ပြောနေတာလားကျွန်တော်အတွက်ပြောနေတာလားစဉ်းစားကြည့်ပါအဲ့လောက်အများပိုင်းကုမ္ပဏီကြီးအောင်မြင်နေတဲ့မြန်မာပြည်သားတွေအဲ့လောက်ရှိတာတောင်မှတချို့လူတွေကနားမလဲတာလို့ပဲပြောရမှာပါတော့ရေဆက်နေတာလို့ပဲပြောရမှာဆက်ဆက်မောနဲ့ရေဆက်မပါဘူးเนาะဟိုကုမ္ပဏီပြေးလိုက်ဒီကုမ္ပဏီကကကကကနဲ့လိုက်ပြေးနေတဲ့သူတွေအများကြီးပါပဲเนาะအဲ့လိုလူတွေမိတ်ဆွေတွေရဲ့ပတ်ဝန်းကျင်မိတ်ဆွေတွေတငယ်ချင်းတွေမှာရှိတဲ့ဆိုရင်လည်းပြောပြပေးလိုက်ပါငါဆက်ဆက်သမောမှာလာလို့တဲ့နံပါတ်1ယုံကြည်မှုသည်ငါကိုယ်တိုင်တတိလိုမျိုးအောင်မြင်ရမယ်တတိကိုယ်တိုင်ကအတွေ့အကြုံရှိတယ်ငါ့ကိုသူတို့လိုမျိုးတော်အောင်တင်ပေးမှာပြီးဒီဆက်ဆက်မောဒီမဟာချွန်းတသက်လုံးအောင်မြင်မယ်အဲတိတိစီစာလေးပြောပြပေးပြီးနံပါတ်1နော်ဘယ်နာရှိပါလဲကြည့်လိုက်မယ်နော်နိုင်ဝဲဖြစ်သွားတော့မယ်နော်တစ်ချက်လေးပဲပြောရသေးတယ်နိုင်ဝဲပြူသွားတော့မယ်ပြောပြပေးမယ်ဆိုရင်အရှိန်ကြီးပြောလို့ရတယ်နော်အဲလူလာလာစောင့်နေတာနည်းနည်းလေးကြာသွားတာပေါ့โอเคနံပါတ်1အချက်နံပါတ်1ချက်ကတော့ဆက်ဆက်သမောပုံမီရဲ့ပစ္စည်းတွေကိုယုံကြည်ရမယ်ဘာကြောင့်လဲဆိုတော့တချို့စီးပွားရေးတွေမှာဆိုရင်ကျွန်တော်အများတည်းမြင်ရတယ်အဲ့ဒါဘာလဲဆိုတော့စီးပွားရေးတစ်ခုလုပ်တဲ့အခါမှာပစ္စည်းမရှိ marketing နဲ့ပတ်သက်လာတဲ့အခါမှာ website ရောင်းစားတဲ့ company တွေအများကြီးရှိတယ်ခင်ဗျာဒါပေမဲ့ထိုင်းလူမျိုးတွေကြတော့အတွေ့အကြုံရှိပြီဘာလို့အတွေ့အကြုံရှိလာလဲဆိုတော့အရင်မှာတည်းကเนาะထိုင်းနိုင်ငံနဲ့မြန်မာနိုင်ငံနဲ့ရှင်မဲ့ဆိုရင်ထိုင်းနိုင်ငံဒီပို့ပြီးတော့တိုးတက်တယ်เนาะပို့ပြီးတော့တင်ကျဲတယ်ခင်မီတယ်အဲ့လိုမျိုးခင်မီနေတဲ့နိုင်ငံမှာဆိုရင်ဒီလိုမျိုးစီးပွားရေးတွေဆိုတာအများကြီးပါပဲခင်ဗျာတချို့ကုမ္ပဏီတွေဆိုရင်ပစ္စည်းမရှိဘူးဝက်ဘ်ဆိုက်ရောင်းစားတဲ့ကုမ္ပဏီတွေအများကြီးဒါဆိုကျွန်တော်ဘယ်လိုမျိုးစူးစမ်းမှာလဲဘယ်လိုမျိုးတည်ဆောက်မှာလဲဟုတ်တယ်မလားတချို့စီးပွားရေးတွေဆိုရင်ပစ္စည်းရှိတယ်အဲ့မဲ့အဲ့ဒီပစ္စည်းတွေကအလားအပါတစ်ခုပဲရှိတယ်အလားအပါတစ်ခုပဲအလားအပါကြိုက်တဲ့သူတွေပဲအဲ့တချို့စီးပွားရေးတွေမှာဆိုရင်ပစ္စည်းနှမျိုးပဲရှိတယ်အဲ့ဒါကဘာလဲဆိုတော့နံပါတ်1နံပါတ်1ပစ္စည်းတွေလာလာပပလေးလိန်ချဲမယ်လာလာပပလေးဖြင်း okay ပြီဟိုနံပါတ်1ပစ္စည်းတွေဘာလဲကျမကြီးကောင်းဖို့အတွက်ဘာတောက်ညာတောက်ပို့အဲ့လိုမျိုးပစ္စည်းနှမျိုးပဲရှိမယ်ဆိုကျွန်တော်စီးပွားရေးလောက်တာဘယ်လိုနေလဲမလွယ်ကူဘူးခင်ဗျမလွယ်ဘူးဘူးဒီနေ့ဆက်သမောရဲ့ပစ္စည်းတွေကိုယုံကြည်ရမယ်ဆိုတဲ့အခါမှာဆက်သမောပစ္စည်းတွေကိုထုတ်လုပ်တဲ့တတိယဒီကုမ္ပဏီပိုင်ရှင်ကိုယ်တိုင်ဒေါက်တာစစ်တူဘီဒေါက်တာစစ်တူဘီကိုယ်တိုင်ခင်ဗျပစ္စည်းအုပ်စုဒီခုနအုပ်စုတောင်မှရှိတယ်စဉ်းစားကြည့်ပေါ့ကျမ်းမာရေးမကောင်းတဲ့သူတွေကျမ်းမာရေးတက်စာရေချိုးကောင်းလျှော်မဲ့သူတွေရေချိုးကောင်းလျှော်တက်စာအလားအပါကြိုက်မဲ့ဆိုရင်အလားအပါပစ္စည်းအိုအိမ်ရှင်မတွေသုံးအိမ်ရှင်မသုံးပစ္စည်းကောင်းဝင်မို့ဆိုရင်အိုးတောင်သူလည်းသမားဦးကြီးတောင်သူလည်းသမားဦးကြီးပစ္စည်းအစားသဖြင့်အစားသဖြင့်နောက်ဆုံးရှင်းရှင်းပြောမယ်ဆိုရင်သွားတိုက်စီရအစားဆန်ကအဆုံးမှတ်ပါပါသေးတယ်ပါဇက်ပိတ်တဲ့မှတ်ပါပါသေးတယ်အဲ့လိုမျိုးပစ္စည်းအမျိုးပေါင်း7 11လို့မျိုးစုံလင်နေတယ်
ဒါကြောင့်မလို့ကျွန်တော်တို့ဆက်စပ်မှုရဲ့ပစ္စည်းတွေကိုယုံကြည်ပါလို့ပြောတာပေါ့ပတ်စံလဲပေးတယ်ပစ္စည်းအမျိုးအစားလဲစုံလင်တယ်တတိယကိုယ်တိုင်ထုတ်လုပ်ပေးတယ်ဆိုမှတော့သေချာတာပေါ့ယုံကြည်မှုရှိဖို့လိုတယ်ခင်ဗျာအချို့လူတွေကယုံကြည်လားဆိုတော့ယုံကြည်တယ်ကိုယ့်ရဲ့အိမ်ကိုကိုယ်ပြန်ကြည့်ကြည့်ပါငါဘယ်ကပစ္စည်းတွေသုံးနေတာလဲလို့ပကံချေးစီဆိုရင်တထောင်လောက်ရှိတယ်20ပဲပေးရတယ်တထောင်လောက်ရှိတယ်20ပဲပေးရတယ်20နဲ့ဆိုင်မှာဝယ်လာအဲနော်တော်တိုက်စီဆိုရင်လဲ7မှာရောင်းနေလေအစားတစ်ဖြည့်တွေ့ကြည့်ပါယုံကြည်မှုရှိတယ်ဆိုတဲ့သူတယောက်ဟာကိုယ့်ရဲ့ company မှာထုတ်လုပ်တဲ့ပစ္စည်းကိုကိုယ်သုံးစွဲနိုင်ရမယ်ခင်ဗျာဘာဖြစ်လို့အဲ့လိုမျိုးသုံးစွဲရတာလဲဆိုတော့စစမောမှာဆိုရင်လစဉ်250မှာ1000ဘတ်ပို့လေအမပိတ်ပြရတယ်ဟုတ်လားမဟုတ်လား1000မဟုတ်1300လောက်ပြောမယ်1200လောက်ကြမယ်ဟုတ်တယ်မဟုတ်လားကိုယ်ဝယ်တဲ့ပစ္စည်းပေါ်မှာမူတည်တယ်အဲ့လိုမျိုးပစ္စည်းဝယ်သုံးပြီးထားပါလာ250အမတ်တထောင်ပိုးဝယ်သုံးတယ်ဘာကြောင့်ဝယ်သုံးတာလဲတချို့ဆိုရင်ခေါင်းလျှော်မယ်သွားတိုက်မယ်နေ့စဉ်သုံးတဲ့ပစ္စည်းနဲ့တထောင်ပိုးပြည့်တယ်တချို့ဆိုရင်ဒါကျမကြီးရဲ့အတွက်ဆိုရင်တစ်ခုတစ်မျိုးလောက်ဝယ်လိုက်တာနဲ့အမတ်ပြည့်ပြီဘာကြောင့်လဲဆိုတော့အချောင်းကုမ္ပဏီတွေမှာဆိုရင်15ရက်တဝက်ကိုပတ်စံ3000ဝယ်ရတယ်ပြောပြပေးမယ်နော်အတွေ့အကြုံရပြောပြပေးမယ်15ရက်တဝက်ကိုပတ်စံ3000ဝယ်ရတယ်တစ်လကိုပတ်စံ6000ပိုးပစ္စည်းဝယ်ရတယ်အဲ့ဒီ6000ပိုးကစားလုံးမကုန်ပဆံကမရှိတော့ဘာလုပ်လဲစားလို့ရလဲမကုန်ပဆံကလည်းမရှိမျက်နှာလေးအငယ်ခံပြီးတော့ဆက်ယုံမှာလုံနေတဲ့တငယ်ချင်းတွေကိုလာကုန်မပေးတော့ယူထားလိုက်ယူထားလိုက်အစားတစ်ဖြည့်အစားတစ်ဖြည့်အတိုးနဲ့အကျွေးနဲ့လိုက်ရောင်းနေတဲ့သူတွေအများကြီးဆက်ဆက်မော်စီးပွားရေးကပြည်စီကြောင်စားရတဲ့စီးပွားရေးမဟုတ်ဘူးမိမိအောင်မြင်ခြင်းနဲ့မိမိတိုးတက်ခြင်းနဲ့ဆိုရင်လစဉ်250မှာ1000ဘတ်ပူလေးပဲမိမိသုံးဆွဲတဲ့ပြည်စီလေးပုံမှန်လေးပြောင်းသုံးပေးရုံပဲတချို့လူတွေကဘာကြောင့်မအောင်မြင်တာလဲဆိုရင်တချို့ကလိန်မှာပါနတ်မှုကဘယ်လောက်ထိပါနတ်လဲဆိုရင်အရန်ကမှတော့တယ်လို့ပြောရမယ်။ပတ်စံရရင်အမပိတ်တယ်။ပတ်စံမရရင်မပိတ်တော့ဘူး။ပတ်စံမမရတာ။ဆက်စပ်သမောက250မှ1000ဘတ်ပူလေးတုံးပေးမှပစ္စည်းပြောင်းတုံးပေးမှပတ်စံပေးတာမဟုတ်ဘူးလား။တချို့ကမရလို့မပိတ်ဘူး။မပိတ်တော့မရဘူးလေ။ကျွန်တော်ရဲ့အပွဲတမဆိုရင်ကျွန်တော်ဘယ်လောက်ထိပြောလဲဆိုရင်တချို့သူဆိုကျွန်တော်အရန်အော်ဟောတယ်တလားကို1000ဘတ်ပူလေးပဲပစ္စည်းဝယ်သုံးတာတလားကို3000ရတာတော့သူတို့မကျေနပ်ဘူးမကျေနပ်ဘူးကိုစိုးမင်းတို့လိုလူမျိုးပေါ့နောက်ကိုကျော်စင်တို့ကိုကျော်စင်မိုးတို့လိုလူမျိုးပေါ့တလားကို9000ရတာတော့1000ဘတ်ပူဝယ်ရတာသူမကျေနပ်သေးဘူးတသိန်းလို့ကျင်တယ်ဒါဆိုရင်ဘာကြောင့်အဲ့လိုမျိုးပစ္စည်းတွေဝယ်သုံးရတာလဲဆိုရင်မိမိကိုယ်တိုင်250မှ1000ဘတ်ပူလေးပစ္စည်းဝယ်သုံးရင်နဲ့လူတိုင်းကရောင်းစရာလည်းမလိုဘူးပို့ပို့လိုလိုလိုက်ပြီးတော့လုံနေစရာလည်းမလိုဘူးမလုံနိုင်တဲ့အရာကိုလည်းပြောတာမဟုတ်မိမိသုံးဆွဲနေတဲ့ပစ္စည်းတော်တိုက်စင်အဝိရှော်ရေးခေါင်းရှော်ရေးအစသဖြင့်အဲ့ဒီသုံးဆွဲနေတဲ့ပစ္စည်းလေးပြောင်းသုံးပေးလိုက်ယုံနဲ့ကိုလိုချင်တဲ့ဝင်ငွေတစ်ခုကိုအကန့်အသတ်မရှိတည်ဆောက်လို့ရတဲ့စီးပွားရေးအဲ့ဒီစီးပွားရေးကိုမြင်တဲ့သူတွေဒီတထောင်ဘတ်ပူလေးဝဲဝဲသုံးတယ်သက်သိမ်းရလဲသူတို့မကြည်နောက်ဘူးမနှော်သားလေးလို့ပေါ့နော်ဘရောင်းရလူလာမရသေးတာဝင်ဝင်လာစဉ်8000 6000 5000ဝင်နေတယ်သူမကျေနပ်ဘူးတထောင်ဘိုးကအမြဲတမ်းသူဝယ်သုံးနေတယ်အဲ့ဒါဘာကြောင့်လဲဆိုတော့ဆက်စပ်သမောရဲ့ပစ္စည်းတွေရဲ့အရေးအသွေးတွေကိုလည်းသိတယ်အရေးအသွေးတွေကိုလည်းကြိုက်တယ်နောက်ဆုံးအောင်မြင်မှုရမယ်သူလိုချင်တဲ့ဝင်ဝင်အကန့်အသတ်မရှိတည်ဆောက်လို့ရမယ်ဆိုတာကိုယုံလို့လို့ကြိုးစားတာဖြစ်တယ်ခင်ဗျာအားကြောင့်မလို့နံပါတ်1အချက်ဆက်စပ်သမောရဲ့ပစ္စည်းတွေကိုယုံကြည်မှုရှိမှရမယ်တချို့ကပတ်စံလိုချင်တဲ့အမမပိတ်ဘူးအမမပိတ်တော့ပတ်စံမရဘူးလာစဉ်တထောင်ဘိုးလေးဝယ်သုံးရင်ပတ်စံရသလောက်ပေးတယ်ကိုကြိုးစားသလောက်ရပြီသားတချို့ကပတ်စံမရလို့မပိတ်ဘူးမပိတ်တော့မရဘူးရှင်းရှင်းလေးပါပဲခင်ဗျာမတူးစားမဘူးဟောနံပါတ်3ချက်နံပါတ်3ချက်ပါဆက်ဆက်သမောရဲ့ဈေးကွက်ပလန်ကိုယုံကြည်ရမယ်ခင်ဗျာယုံကြည်ရမယ်အခုနံပါတ်2ချက်အထိနားလဲဝါတဲ့သူတွေရှိရင်ကျွန်တော်စာလေးနည်းနည်းရေးလိုက်ပေးကြည့်ကွန်မန့်လေးတွေချက်တော့ကြည့်ကြည့်မယ်ကွန်မန့်လေးတွေတိတ်မမြင်ရဘူးနားထောင်လားနားလဲမှုရှိလားအဲနားမလဲမှုမရှိဘူးဆိုရင်နားလဲအောင်တဖြည်းဖြည်းချင်းပြောပြပေးမယ်ဟုတ်ပြီလားနားမလဲတဲ့သူတွေပြောလာတော့နားလဲအောင်ဖြည်းဖြည်းချင်းပြောပြပေးမယ်နော်နားလဲတဲ့ဆိုရင်ကိုမန့်လေးတွေနဲ့ကျွန်တော်အားလေးတွေပြန်ရေးပေးအဲ့ဒါမှဖြည်းဖြည်းမိမိပြောပြပေးလို့ရမှာနော်ဘယ်နှနာရှိပါပြီလဲကြည့်မယ်နော်36မိနစ်ရှိပြီနော်အချိန်တွေလည်းအရင်မဆိုရဆက်သွားမယ်ဈေးကွက်ပလန်ရဲ့ယုံကြည်မှုဘာကြောင့်ကျွန်တော်တို့နှိမ်ဝမားကတ်တင်းကိုကြိုးစားကြတာလဲဆိုရင်နှိမ်ဝမားကတ်တင်းမှာနှစ်မျိုးပေးထားတယ်။
ဘယ်လိုနှမျိုးလဲဆိုတော့လောကမှာပညာသင်မဲ့အနည်း20เนาะအနည်း60အလုံးလုံးမဲ့เนาะအနည်း40အလုံးလုံးမဲ့အသက်60ကြီးအလုံးလုံးပြီးစူးစားပြီးကျွန်တော်တသက်လုံးထိုင်စားလို့မရဘူး။အော်နောက်တဲ့အလုံးတစ်ခုဒီနောက်တဲ့ဘဝတစ်ခုဒီ25နှစ်ပဲ5နှစ်လေးပဲအလုံးလုံးမဲ့ပညာသင်တာအသက်20 25နှစ်เนาะနားလေတယ်လေတာကြီးခင်ဗျားလည်းဟုတ်ကဲ့ပါเนาะပထမဘဝဒီအနည်း60တိတိစူးစားရမယ်။ဒါပေမဲ့နားဖို့အစီအစဉ်မရှိဘူး။ဒုတိယဘဝသည်9နှစ်လေးပဲ25နှစ်တိတိစူးစားလိုက်တာတသက်လုံးထိုင်စားဖတ်စစ်အင်ခန်းတည်ဆောက်တဲ့အလုံးနဲ့ဒိုးဝအတိအင်ခန်းတည်ဆောက်တဲ့အလုံးမင်းစလို့ရွေးချယ်မယ်ဆိုရင်ဘယ်လုံးကိုရွေးချယ်မလဲကျွန်တော်ဖတ်စစ်အင်ခန်းပဲရွေးချယ်မယ်ဘာကြောင့်လဲတသက်လုံးအလုံးမလုံးနိုင်ဘူးဟုတ်တယ်မို့လားတသက်လုံးအလုံးလုံးချင်တဲ့သူရှိလားအသက်ကြီးတဲ့အထိအလုံးလုံးနိုင်တဲ့သူတွေရှိလားမရှိဘူးကျွန်တော်လည်းမရှိဘူးဒါဆိုကျွန်တော်တို့သိရမှာကကျွန်တော်တို့ဒီတသက်လုံးအလုံးမလုံးချင်တဲ့သူတွေတသက်လုံးအလုံးမလုံးချင်တဲ့သူတွေဒီအမြဲတမ်းပတ်စံရဖို့မလိုဘူးလားအလုံးလုံးဒီဖြစ်စေအလုံးမလုံးဒီဖြစ်စေအမြဲတမ်းပတ်စံကတော့လိုနေပြီးသားပဲပတ်စံမရရင်ဘာနဲ့ထမင်းစားမှာလဲဟုတ်တယ်ဟုတ်ဒါဆိုရင်နေ့စားအလုံးလုံးတလူမျိုးပုံမှန်ကိုအလုံးလုံးတလူမျိုးအလုံးမလုံးတော့တဲ့အချိန်မှာပတ်စံနေရအောင်ဘယ်လိုတည်ဆောက်မလဲကျွန်တော်ရှာတယ်ခင်ဗျာငါတတလုံးတော့အလုံးမလုံးနိုင်ဘူးငါမေရတော့ပြောတယ်အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ဆိုရင်အလုပ်ကိုစူးစမ်းတတ်အောင်သင်ပြီးစူးစမ်းအဲနော်စူးစမ်းပြီးပတ်ဆောင်ကိုစုမြန်မာနိုင်ငံပြန်လာစီးပွားရေးလာပြန်လို့ဒါဆိုရင်တော့အောင်မြင်လိမ့်မယ်ကျောင်းနေတော့ကတော့ပြောတာတမျိုးပညာတက်ကြည့်ဖြစ်အောင်လို့ပညာတက်ပြီးဆိုရင်သူများအလုပ်လုပ်စရာမလိုဘူးအစားတစ်ဖြည့်အစားတစ်ဖြည့်ဒါပေမဲ့ကျွန်တော်တို့အားလုံးဒီတတလုံးအလုံးမလုံးနိုင်တဲ့သူတွေဒါဆိုကျွန်တော်စဉ်းစားတယ်တသက်လုံးအလုံးလုံးစရာမလိုပဲတဲ့ပတ်စံရမယ်နီလန်းကျွန်တော်ရှာတယ်ခင်ဗျအဲ့ဒါကိုဘာမှတော့တွေ့လဲဆိုတော့ဆက်ဆက်သမောရဲ့ဈေးကွက်ပလန်ကိုကျွန်တော်တော့တွေ့တယ်နှစ်လိုင်းသွားပဲဘယ်တစ်လိုင်းညာတစ်လိုင်း3နှစ်ကနေ5နှစ်ပဲအလုံးလုံးရမယ်ရှုံဆုံးစရာစီလားမစီဘူးစီပွားရေးလုံးမယ်တန်ရာတန်ကြီးပစ္စည်းဝယ်သုံးတာလေအလကားပေးရတာမဟုတ်တာ250 1000မိုးဝယ်သုံးတာတော့မှကိုတန်ရာတန်ကြီးပစ္စည်းပြန်ရတယ်လေ3နှစ်မှ5နှစ်လောက်လူတိုင်းအောင်မြင်မယ်ဆိုတဲ့အခွင့်အလမ်းကိုမြင်လို့လာလောက်တာမဟုတ်ဘူးလားကျွန်တော်တို့မျိုးအမြင်တူတဲ့သူတွေရှိရင်ကျွန်တော်စာလေးရေးလာပေးကြည့်တက်လုံးဝင်ဝင်ရအောင်ကျွန်တော်ပြောပြပေးမယ်တက်လုံးဝင်ဝင်ရတဲ့ဒီကြီးကြီးပါမကြော်နဲ့နော်ကြီးကြီးအသိဖွဲ့စုကြီးတဲ့ကျွန်တော်တို့ကတက်လုံးဝင်ဝင်လိုချင်တာသိချာလားတက်လုံးဝင်ဝင်လိုချင်တယ်ဆိုရင်ရင်းနှီးနိုင်ရမယ်ခင်ဗျာပါဝင်ရင်းနှီးရမှာလဲဆိုတော့နံပါတ်1အချိန်3နှစ်မှ5နှစ်ဒီနေ့ကိုနေသူရလို့မျိုးလူတယောက်ပဲမှာတွေ့မယ်ကိုစမ်းမင်းလို့လူတယောက်ညာမှာတွေ့မယ်စဉ်းစားကြည့်နော်စဉ်းစားကြည့်3နှစ်မှ5နှစ်မိတ်ဆွေရမယ်လို့ယုံလားအဲ့ဒီလိုလူမျိုးရှိကိုရှိရမယ်လို့ယုံလားယုံကြည်တယ်ဆိုရင်မိတ်ဆွေယဉ်နီးရရမယ်တချို့လူတွေကအခက်အခဲတွေအများကြီးကြုံတဲ့အခါမှာမြင်တယ်မဖြစ်နိုင်ပါဘူးလေဆိုပြီးတော့ပြောနေတဲ့သူတွေအများကြီးရှိတယ်ခင်ဗျဒါဆိုကျွန်တော်ပြောပြပေးမယ်ဥပမာလေးပေါ့ဥပမာလေးဒီထဲမှာဆိုရင်ဒါကျွန်တော်တို့လိုမျိုးလူမျိုးတွေအများကြီးရှိလိမ့်မယ်နော်ဟုတ်ကဲ့ပါဘာကြောင့်လဲဆိုတော့မိတ်ဆွေတို့ဘာပဲဖြစ်ဖြစ်ပါကျွန်တော်ဟာတော့လေးတခုပြောပြပေးမယ်နော်အဲ့ဒါကပါလဲဆိုတော့မိတ်ဆွေတို့ကိုယ်တိုင်အနာဂတ်မှာယောက်ျားလေးဆိုရင်မိန်းကလေးချောချောလေးတယောက်ရီစာတယောက်ရာကိုရရမယ်လို့ယုံကြည်လားမိန်းကလေးနော်ချောချောလေးတယောက်ရီစာမရှိတဲ့သူတွေပေါ့ရာကိုရရမယ်၃နှစ်မှ၅နှစ်ငါရီစာတယောက်ရာကိုရရမယ်တချို့အပြူကြီးတွေပေါ့ငါယောက်ျားတယောက်တနည်းကျရင်ရာကိုရရမယ်ယုံကြည်လားခင်ဗျာအကျိုးတွေဟာသားပြီးပြီးတော့ယီနေလိမ့်မယ်နော်မရနိုင်ပါမလားကိုယုံကြည်တယ်ဆိုရင်ဖြစ်နိုင်တယ်ခမရအဲ့ဒါဒီစီးပွားရေးမှာလဲတက်လုံးဝင်ဝင်လိုချင်တာသိချာလားတက်လုံးဝင်ဝင်လိုချင်တယ်ဆိုရင်အချိန်3နှစ်ကနေ5နှစ်ယဉ်နီးနိုင်ရမယ်ခမရကျွန်တော်အများကြီးလိုက်မယဉ်နီးခိုင်းဘူးအချိန်အားဖို့လိုတယ်တင်ဖို့လိုတယ်သွားဖို့လိုတယ်ခမရအဲ့အချိန်တွေကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့နံပါတ်1အချက်အရေးအချင်းရှိအောင်လှုပ်ဖို့ပြောတာမိတ်ဆွေတို့မယုံရင်တသက်လုံးဝင်ဝင်ရတဲ့ဆိုကျွန်တော်ပြောပြပေးမယ်တသက်လုံးဝင်ဝင်လိုချင်တဲ့
အချိန်လည်းရှိတယ်ကျွန်တော်တို့ဘလို့လူမျိုးလို့ကျင်တာလဲကိုစမင်းလို့မျိုးလူကိုနေသူရလို့မျိုးလူမျိုးတော်တဲ့သူအရေးအချင်းရှိတဲ့သူအောင်မြင်ကျင်တဲ့သူမျိုးလို့ကျင်တယ်ပတ်ဝန်းကျင်မှာကိုထက်အတွေ့အကြုံရှိတဲ့သူတွေအများကြီးပဲအခြားကုမ္ပဏီမှာလုပ်ဘူးတယ်မအောင်မြင်ဘူးစ조사တယ်အောင်မြင်တယ်ခဏတာပဲပြက်ကျသွားတဲ့သူတွေအများကြီးရှိတယ်အဲဒီလိုလူတွေသာအဲဒီလိုလူတွေသာမိမိစီရောက်လာမယ်ဆိုရင်မိမိကအရေးအချင်းလည်းမရှိဘူးပညာလည်းမတက်ဘူးဘလို့လက်ဆင့်ကမ်းလို့ကံရမှလည်းမသိဘူးရုံးလာရမှလည်းပြင်းတယ်ဒါဆိုအဲ့ဒီအရေးအချင်းရှိတဲ့သူတွေနေပါမလားမိမိနဲ့လက်တွေ့လုပ်ပါမလားခင်ဗျာစဉ်းစားကြည့်နော်အရေးအချင်းရှိတဲ့သူတော်တဲ့သူဆိုတာအောင်မြင်မှုလွယ်လို့ခြင်းနဲ့အရေးအချင်းလည်းရှိတယ်တော်တဲ့သူတွေနဲ့ပဲသူလက်တွေ့မှာမအရေးချင်းမှလည်းမရှိဘူးတတလုံးတော့ဝင်ဝင်လိုချင်တယ်ဆက်စမမလောက်တာတလားပြေသွားပြီအခုအချိန်ကြီးဈေးကွက်ပလန်လည်းမပြောတတ်သေးဘူးဒါဆိုရင်အောင်မြင်တဲ့သူအရေးချင်းရှိတဲ့သူစ조사တဲ့သူရောက်လာနိုင်ပါမလား၃နှစ်မှ၅နှစ်အချိန်ပေးတဲ့ဆိုတာအမြဲတမ်းပန်ကန်နဲ့ပဲနှစ်ပါသွားဖို့မဟုတ်ဘူးကိုကိုကိုအရေးအချင်းရှိအောင်တည်ဆောက်တတ်ဖို့လိုတယ်ခင်ဗျာအရေးအချင်းရှိမှအရေးအချင်းရှိတဲ့သူတွေရောက်လာမှာအရေးအချင်းမရှိဘဲနဲ့ချမ်းသာခြင်းနဲ့ထိုင်အောင်မဖြစ်နိုင်ဘူးဈေးကွက်ပလန်ကိုယုံကြည်တယ်ဆိုတာအဲ့ဒီလိုမျိုးကိုကိုအရေးအချင်းရှိအောင်လို့ဈေးကွက်ပလန်ကိုနားလဲပြီးဆိုရင်အဲ့ဒီအတိုင်းကိုစူးစမ်းမယ်ဆိုအောင်ကိုအောင်မြင်လာမှာဖြစ်တယ်ခင်ဗျာအဲ့ဒါဘာကြောင့်လဲအရေးအချင်းရှိတဲ့သူဟာဘယ်နေရာမှာပဲလှုပ်လှုပ်ပါအောင်မြင်မှုတွေပေးနိုင်တဲ့နေရာမှာကိုစူးစမ်းမယ်ဆိုရင်မြန်မြန်အောင်မြင်တာနဲ့အောင်မြင်မှုမပေးနိုင်တဲ့နေရာမှာစူးစမ်းပြီးတော့မအောင်မြင်တာပဲကွာပါလေခင်ဗျာကျသမမအောင်မြင်မှုပေးနိုင်တဲ့နေရာဖြစ်တဲ့အတွက်အရေးအချင်းလေးပါပေါင်းလိုက်မယ်အချိန်လေးကိုရင်းနှီးပြီးတော့အရေးအချင်းလေးဒါပေါင်းဆက်လိုက်မယ်ဆိုရင်တသက်လုံးဝင်ဝင်ရတာဆန်းလားတချို့လူတွေက3နှစ်မှ5နှစ်အလုပ်လုပ်မယ်အနှစ်40ပင်စင်စားခြင်းနဲ့အဲ့ဒီအတွက်စူးစမ်းတယ်တချို့လူတွေကအနှစ်40ပင်စင်စားခြင်းနဲ့တနှစ်တောင်မလုပ်ချင်တရက်တောင်ရုံးမလာနိုင်အရေးအချင်းရှိဖို့ဝေတာဝေးစုတောင်းနေပေါ့ဖခင်မဖခင်မလေးစီလည်းဟိုရေချမ်းလေးကပ်ပြီးဝိထုငွေလေးကပ်ဘေးရင်လိုက်ဟောကျွန်တော်ကျမဘယ်တော့ချမ်းသာမှာလဲသွားမေးเนาะသွားမေးကြည့်ပါမဖြစ်နိုင်ဘူးအရေးအချင်းရှိတယ်ဆိုတာကိုလုံယူမှရမှာအချင်းဆိုတာလဲကိုပေးမှရမှာဒါဆိုရင်ဈေးကွက်ပလန်ကိုယုံကြည်တဲ့သူနဲ့မယုံကြည်တဲ့သူဆိုပြီးတော့ခွဲခြားဝါတာပဲရှိတယ်အောင်မြင်တဲ့သူမအောင်မြင်တဲ့သူဆိုတာဘာကြောင့်လဲယုံကြည်မှုရှိတဲ့သူနဲ့မရှိတဲ့သူပဲကွာစားပါတယ်ခင်ဗျာ။ဩနံပါတ်4 SLA 3456နီးစနစ်တင်တန်းလေးကိုယုံကြည်ရမယ်တဲ့။ကျွန်တော်ဆက်စပ်မောကုမ္ပဏီပိုင်ရှင်ဒေါက်တာစစ်တဝီကိုတိုင်။သူ့ရဲ့လုပ်ငန်းရဲ့အတွေ့အကြုံ16နီးတိတိအောင်မြင်တဲ့အတွေ့အကြုံနဲ့နီးစနစ်တကူကိုချပြထားပေးတယ်။အချို့ကုမ္ပဏီဒီမှာဆိုကျွန်တော်မြင်ဘူးတယ်နော်။ကြုံလဲကြုံဘူးတယ်တွေ့လဲတွေ့ဘူးတယ်။ဘာကြောင့်ကျွန်တော်အခုဆိုရင်တနည်းတိတိကြိုးစားတယ်။နေစာအလုပ်ကမနာနိုင်ဘူး။ကြိုးစားသလားမမင်းနဲ့။အခုအချိန်ဆိုရင်မလုပ်တော့ဘူး။သူစိတ်နာသွားတယ်လေ။မလုပ်တော့ဘူး။ဘလောက်ပဲကြိုးစားကြိုးစား။ upline ကြီးရဲ့လက်ထက်မှာပဲရှိတယ်။သူတို့ပေးမှရတယ်။ website ဆိုလည်းပဲသူတို့ဝင်ပေးမှပစ္စည်းဆိုလည်းသူတို့ဝယ်ပေးမှရတယ်။နီးစနစ်မရှိဘူး။အလုပ်လုပ်တဲ့အခါမှာ။ဒီနေ့ဆက်ဆက်သမောဒီနီးစနစ်နဲ့တိစောက်ထားတဲ့အလုပ်တစ်ခု။စီးစနစ်ရှိတယ်။နီးစနစ်ကောင်းတယ်။အကျိုးတချို့စီးပွားရေးတွေမှာဆိုရင်တော့ဘယ်လိုလဲဆိုတော့နီးစနစ်တွေမရှိဘူးလောက်ချင်းတို့လောက်နေတယ်ဥပမာမြင်အောင်ပြောမယ်ဥပမာကျွန်တော်မြင်အောင်ပြောပြမယ်နော်အောင်မြင်ွားတဲ့သူတွေမတင်ပြပေးနိုင်အောင်မြင်ွားတဲ့သူတွေကကိုယ်ဘေးနားမှာမရှိနီးစနစ်ကိုအသုံးပြပြီးတော့တရားရာခိုင်နှုန်းအောင်မြင်ွားတဲ့သူတွေဟာကိုယ်ဘေးနားမှာမရှိကြံတဲ့သူတွေဘယ်လိုလုပ်မလဲနီးစနစ်ကိုတင်ပြပေးမဲ့သူလည်းမရှိဘူးနီးစနစ်ကိုသဘောပေါက်အောင်လက်ဆင့်ကမ်းမဲ့သူလည်းမရှိဘူးစမ်းသလားမအောင်မြင်တာဒီနေ့ဆက်ဆံမှုမအောင်မြင်တာမစမ်းပါဘူးခင်ဗျာဒီ3456လို့ခေါ်တဲ့နီးစနစ်ကိုအသုံးပြုသွားလို့အောင်မြင်သွားတဲ့သူတွေဟာကိုယ်ဘေးနားမှာမာမာမမတ်ကြီးကိုယက်တီနေတော့မယ်ယက်တီနေတော့မယ်အရေးအချင်းရှိချင်းနဲ့ဆိုရင်3ချက်စားတင်နေတဲ့လို့4ချက်ကိုတင်ငါချက်ကိုရှာဖွေ6ချက်ကိုအရေးအချင်းရှိအောင်လုပ်ပြောထားပြီးသား
အောင်မြင်သွားတဲ့ဒိုင်းမွန်ဖြစ်လဲ356ဘလူးဒိုင်းမွန်ကိုစမ်းမင်းလဲ356အိမ်ဘလုံးရဒူလီတာကြီးကိုစမ်းမင်းသိန်းလဲ356ဒီနေ့မှာ executive နဲ့လာပြီးစ조사မဲ့သူလဲ356ယုံကြည်လားခမကိုကိုကိုယုံလားခမငါသုံးချက်စတင်ခြင်းကိုငါပတ်ဝန်းကျင်မှာရှိနေတဲ့သူတွေကိုချပြပေးနိုင်ရမယ်ကိုကိုကိုအရေးအချင်းရှိအောင်လေးချက်ကိုငါတင်မယ်ဘယ်နေရာမှာပဲလာလာငါပြောပြမယ်ပန်းချံပဲလာလာเนาะအိမ်မှာပဲလာလာစိုက်ယုံထဲမှာပဲလာလာဘယ်လိုလူပဲလာလာငါပြောပြပေးနိုင်ရမယ်ယုံကြည်တဲ့သူကိုကိုကိုယုံကြည်မှုနဲ့ဤစနစ်ကိုယုံကြည်တဲ့သူငါကျအိမ်မက်ကြီးမက်ပန်းနိုင်ရှိရမယ်ဆိုတဲ့ဒုက္ခဘယ်လိုမျိုးလဲကိုအကဲခတ်နိုင်ရမယ်လိမ်မာပန်းနိုင်မှုရှိရမယ်ခင်ဗျာအရေးအချင်းရှိတဲ့ခေါင်းဆောင်ဟာဘယ်လိုမျိုးလဲဘယ်နေရာတွေကိုသွားလဲဘယ်လိုမျိုးအစည်းအဝေးတွေကိုတက်လဲမိမိသိရမယ်အများတန်းလိုက်ပြောနေရမယ်ဆိုရင်ဒီလူဒီနီးစနစ်ပေါ်မဝင်တဲ့သူပဲတချို့လူတွေဆက်ဆံမမလာလို့တယ်ယာတူကအိတ်စီကတိဒေါက်တာစတူဝီကိုတိုင်အတွေ့အကြုံနဲ့အောင်မြင်တဲ့နီးစနစ်ချထားတယ်အဲ့ဒီနေစနစ်ကိုမကြိုက်ဘူးသူသူစားနေပေါ့ဘာကြောင့်မို့လဲသူမအောင်မြင်တာပေါ့ဒါတော့ဆက်ဆက်သမောကငါဆက်ဆက်မောမလောက်လောက်လာတနစ်တီတီရှိပြီငါမအောင်မြင်ဘူးလို့အချက်မရှိပြောတဲ့သူကရှိသေးတယ်နော်အောင်မြင်ခြင်းနဲ့သူတိုင်းဒီနေစနစ်အတိုင်းလောက်ပြောတယ်နေစနစ်ကိုမကြိုက်ဘူးစမ်းသလားမအောင်မြင်တာဟုတ်ပါလားဟုတ်လားဟုတ်လားနော်ဘာတော့လဲဆိုတော့ဒါဒီနေရာလေးကျွန်တော်ထပ်ပြောချင်တာဗာလဲဆိုတော့အခုဆိုရင်ငါးလပိုင်းထဲမှာတင်တန်းပွဲလာမယ်ခံပွဲခံပွဲကိုသိတဲ့သူတွေသွားမဲ့သူတွေသွားမဲ့ကျွန်တော်သိပြီဘယ်နှရက်နေ့ကျွန်တော်သွားမယ်ဆိုတဲ့သူတွေကိုမမစာလေးရေးလာပေးကြည့်သွားမဲ့သူတွေနော်ဖတ်တရားကန်းကြီးမှာနှရက်နဲ့ညအိတ်ဟိုတယ်မှာနေရမယ်ခံပွဲကျွန်တော်ဆိုရင်အမြဲစိတ်လှုပ်ရှားမှရှားပဲဘာကြောင့်လဲဆိုတော့တတိယကိုယ်တိုင်က3သန်းပတ်3သန်းတတိယကိုယ်တိုင်ကဘတ်တုံသားအရင်တီဆောက်ပေးတယ်ကျွန်တော်တို့အောင်မြင်ခြင်းတဲ့သူတွေကျွန်တော်တို့အရေးချင်းရှိခြင်းတဲ့သူတွေကဘယ်လိုလုပ်ရမလဲအဲ့ဒီသင်တန်းပွဲလေးကိုသွားရုံပဲဆရာသွားရုံပဲဟောသွားမဲ့သူက20နှစ်တဲ့နော်အာလီဒါကြီးဖြူတာလီက20နှစ်သွားမဲ့တဲ့နော်တီးတယ်သွားမဲ့တဲ့လီဒါကြီးသွားမဲ့ခင်ဗျာတဲ့မတီးတဲ့သူတွေကတော့ကြံခဲ့မထူးဆန်းဘူးမအောင်မြင်တာမထူးဆန်းဘူးနောက်ဆုံးအခြားကြောင့်ကျွန်တော်ပြောပြမယ်ဘာကြောင့်အဲ့ဒီနီးစနစ်တွေကိုသွားတင်တာလဲဆိုတာကျွန်တော်ပြောပြပြမယ်။မသွားတဲ့သူကတော့ရှင်းရှင်းလေးပဲပေါ့နေခဲ့ပေါ့အိမ်မှာပဲအိမ်မှာနေခဲ့တော့အိမ်မှာပဲကြံခဲ့ပေါ့နော်ပြေဆက်သွားရအောင်အင်းဝဖွဲ့အစည်းနဲ့အလုပ်လုပ်တဲ့အခါယုံကြည်မှုရှိရမယ်တဲ့။ဒါလဲအဖွဲ့အစည်းနဲ့အလုပ်လုပ်တဲ့အခါယုံကြည်မှုရှိရမယ်တဲ့။ကျွန်တော်ဥပမာလေးပြောပြပြမယ်။ဒီမှာကျွန်တော်တန်လိုက်လေး၃ခုကျွန်တော်ပြထားတယ်။ဥပမာလေးပေါ့အတွေးခေါ်လေးတစ်ခုကျွန်တော်ပြမယ်။အဲ့အတွေ့ကွာပါလဲဗျဒီပထမတန်လိုက်သည်တန်လိုက်သည်စွဲငင်အာရှိတဲ့အရာဝတ္ထုတစ်ခုဒါပေမဲ့သူဟာမြေကြီးကိုမစွဲဘူးမြေကြီးကတန်မှာမဟုတ်တာတန်လိုက်ပါဆိုမှတန်ကိုပဲစွဲမှာပေါ့ဟုတ်တယ်မလားနံပါတ်1ပုံလေးကြည့်နော်တန်လိုက်ပါဆိုမှတန်ကိုပဲစွဲမှာပေါ့ဒီမှာကျွန်တော်ထောက်ပြနေတယ်မြင်ပါနဲ့နော်တန်လိုက်ဟာတန်ကိုပဲစွဲမယ်မြေကြီးကိုမစွဲဘူးခင်ဗျမင်းတို့နိုင်ရှင်ကြီးမြေကြီးနဲ့တန်ပဲအရာများလဲမြေကြီးများတယ်လေတန်ကနည်းနည်းလေးဟာထပ်ပြောမယ်တန်လိုက်ကတန်ကိုဆွဲတာလားတန်ကတန်လိုက်ကိုဆွဲတာလားတန်ကတန်လိုက်ကိုဆွဲတာမဟုတ်တော့တန်လိုက်ကတန်ကိုဆွဲနေတာဒါဆိုရင်တန်လိုက်အချင်းချင်းဆိုဘယ်လိုနေမလဲအချင်းချင်းဆိုရင်တွန်းကန်အားရှိမယ်ဆွဲငင်အားရှိမယ်ကျွန်တော်ပြောချင်တာကလောကမှာအောင်မြင်ခြင်းတဲ့သူတွေအများကြီးရှိတယ်ခင်ဗျာ။ဒါပေမဲ့အောင်မြင်ခြင်းတဲ့သူတွေလည်းအများကြီးရှိတယ်။မြေကြီးလို့လူတွေအများကြီး။ဘလို့ပဲပြောပြနားမဝင်တဲ့သူတွေ။သူတို့မိကြီးတော့ချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ဘဝပြောင်းလဲခြင်းနဲ့အခွင့်အလမ်းကိုမြင်တဲ့လာလို့တဲ့စွမ်းငင်လို့မရဘူး။မြေကြီးလို့လူတွေနီးစနစ်ထဲကိုထည့်လို့မရဘူး။အဖွဲအစည်းနဲ့အလုံးလုံးအောင်တင်ပြပေးလို့မရတဲ့သူတွေတကူကောင်းစံတဲ့သူတွေလောက်ချင်းတလို့လောက်တဲ့သူတွေအဲ့ဒီလိုသူတွေကိုဘလောက်ပဲဆွဲငင်အားရှိနေရှိနေ
အဲ့ဒီလူတွေပါလာမှာမဟုတ်ဘူးဒါပေမဲ့တန်လို့လူတော့ပါလာလိမ့်မယ်တန်လို့လူတော့ပါလာလိမ့်မယ်ကျွန်တော်တို့လူလူမျိုးပေါ့ကျွန်တော်တို့အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ကျွန်တော်တို့ကိုကူညီမဲ့သူရှိရင်ကျွန်တော်တို့ဘလောက်ပဲပင်ပန်းပင်ပန်းကျွန်တော်တို့ကြိုးစားမှာကျွန်တော်အားပေးတဲ့သူရှိရင်ဘလောက်ပဲပင်ပန်းပင်ပန်းကျွန်တော်တို့နေ့စဉ်နဲ့အများအလုပ်လုပ်မှာမားကြောင့်လေကျွန်တော်တို့ဒီချမ်းသာခြင်းနဲ့ချမ်းသာတဲ့သူတွေပြောရင်ကျွန်တော်တို့လက်ခံတယ်ခင်ဗျာကြိုးစားတယ်ခင်ဗျာဒါကြောင့်မို့လို့ကျွန်တော်တို့အောင်မြင်လာတာဒါပေမဲ့တန်လိုက်အချင်းချင်းအောင်မြင်ခြင်းတဲ့သူဟာပြောချင်တာကဘယ်လိုပြောလဲဆိုတော့အရေးအချင်းရှိတဲ့သူဟာတန်ကိုတန်လိုက်ဖြစ်အောင်ပြောင်းလဲနိုင်တယ်ခင်ဗျာတန်ကိုတန်လိုက်ဖြစ်အောင်ပြောင်းလဲနိုင်တယ်တန်လိုက်အချင်းချင်းဆိုရင်တုံးကန်နေခင်ဗျာ။ဟောအရေးအချင်းရှိတဲ့ခေါင်းဆောင်ဖြစ်သွားတဲ့အခါမှာတုံးကန်အာမရှိတော့ဘူးအများအတန်းစွဲငင်အာကြီးပဲ။ကန်ထုတ်လည်းမထွက်တော့ဘူး။တုံးထုတ်လည်းမထွက်တော့ဘူးအများအတန်းသူကတ်နေပြီ။ကိုနေသူရလို့ကိုဆမ်းမင်းလို့ဆက်ဆက်မောကပေါင်းထုတ်မယ်ထွက်ပါမလား။သူတို့ကတန်လိုက်ဖြစ်သွားပြီလေ။အများအတန်းတွေ့ကတ်နေပြီသားပဲ။စွဲငင်အာနဲ့တွေ့ကတ်ပြီသားပဲ။ဒီနေ့ကျွန်တော်ပြောချင်တာကမိတ်ဆွေတို့ကိုယ်တိုင်ကအရေးအချင်းရှိဖို့လို့ကောင်းဆောင်ဖြစ်ဖို့လိုတယ်အဖွဲ့အစည်းနဲ့ဘာကြောင့်အလုပ်လုပ်ရတာလဲဆိုတဲ့သဘောတရားကိုနားလည်ဖို့လိုတယ်ခင်ဗျာလောကမှာမြည်ကြီးလို့လူတွေအများကြီးပဲဒါပေမဲ့အဖွဲ့အစည်းနဲ့အလုပ်လုပ်တယ်ဆိုတာအ ਨੇ စုအားကြောင့်မလို့အ ਨੇ စုပဲဆက်ဆက်မောမအောင်မြင်တာအဲ့ဒါဘာကြောင့်လဲအဖွဲ့အစည်းနဲ့အလုပ်လုပ်တတ်လို့ခင်ဗျာလောကမှာညှင်းပယ်နေတဲ့သူတွေအများကြီးအဲ့ဒီသူတွေကိုငှက်တော့လို့ထမင်းလာကြွမဲ့လို့တရားမရှိဘူးSuccess မကအောင်မြင်အောင်တွဲခေါ်မဲ့အရေးချင်းရှိတဲ့ခေါင်းဆောင်တွေအများကြီးပဲအဲ့ဒါပဲမမမရှိဘူးအဖွဲ့အစည်းမှာပဲရှိတယ်ယုံကြည်မှုရှိဖို့လိုတယ်အဖွဲ့အစည်းနဲ့အလုပ်လုပ်မဲ့သူတွေရှိလားအပြင်မှာဆိုရင်ကျွန်တော်တော်တော်အင်အားရှိမယ်ဒီဟာလေးကျွန်တော်ပြောပြပေးရင်တော်တော်အင်အားရှိမှာအဖွဲ့အစည်းနဲ့အလုပ်လုပ်မဲ့သူတွေရှိရင်စာလေးကြီးလားအပေးကြီးအဲ့ဒါကိုယ့်ကိုအောင်မြင်အောင်တွဲခေါ်မှာ Success မရဲ့ပတ်ဝန်းကျင်ဟာဘယ်တော့မှကိုယ့်ကိုမနှိမ်ချဘူးဘယ်တော့မှကိုယ်မမောင်းထုတ်ကိုယ့်ကိုအမြဲတမ်းအောင်မြင်အောင်လက်တွေခေါ်နေပါအဲ့ဒီလိုအဖွဲအစည်းမှာကိုယ်မယုံကြည်ဘူးဆိုရင်မထူးဆန်းပါဘူးမိတ်ဆွေကိုယ်တိုင်ကမြည်ကြီးဖြစ်ရှင်တဲ့သူဟာတန်ဖြစ်တဲ့သူမှမဟုတ်တာဘယ်လိုလုပ်ပြီးတော့တန်လိုက်ဖြစ်မှာလဲတန်ပြီးမှတန်လိုက်ဖြစ်မှာပေါ့မြည်ကြီးဟာချက်ချင်းတန်မှဖြစ်နိုင်ဘူးဟုတ်တယ်ဟုတ်ဒါဆိုရင်ထင်းဟွာလို့ခေါ်တဲ့အဖွဲအစည်းနဲ့အလုပ်လုပ်ဖို့အစဉ်သေးဖြစ်မလားအစဉ်သေးဖြစ်ပြီနော်မိမိရဲ့အဖွဲအစည်းကိုယုံကြည်ပါတဲ့မိမိရဲ့အဖွဲ့အစည်းကိုယုံကြည်ပါတဲ့။ဒါဒီပုံသေးကျွန်တော်ထားပြရခြင်းဒီခုနကျွန်တော်ပြောရတဲ့ဤစနစ်နဲ့ဤစနစ်ကိုယုံကြည်ဖို့အတွက်ကျွန်တော်ပြောရတဲ့အပိုင်းမှာအဆက်လာပြီနော်။ဒါကျွန်တော်ရဲ့ upline သဘင်တော့မရှိဘူးပြောင်းနေရောပဲနော်။ကျွန်တော်ရဲ့ upline ကျွန်တော်ရဲ့ upline ဒီဘယ်တင်တာမဆိုသူသွားတယ်။ဘယ်ယုံမဆိုသူရောက်အောင်သွားတယ်ခင်ဗျာ။ကျွန်တော်ရဲ့ဤပြကြီးကြီးနော်ပဲတင်တယ်မဆိုရှေ့ဆုံးကနေစံနမူနာထားပြီးတော့စံပြလုပ်ပြတယ်ခင်ဗျာစံပြအဲ့ဒီလိုဘယ်နေရာမဆိုသွားတဲ့ upline ဒီအခွဲစီထဲမှာရှိတယ်စံပြလုပ်ပြတဲ့နီးပြဒီကြည့်ကြည့်နော်အခွဲစီထဲမှာရှိတယ်အခွဲစီထဲမှာရှိတဲ့သူဒီလူတိုင်းမရဘူးတဲ့ဝင်ွေလူတိုင်းမပိုင်ဆိုင်ဘူးတဲ့ဘဝလူတိုင်းမအောင်မြင်ဘူးတဲ့အောင်မြင်မှုမျိုးကိုသူတို့ရနိုင်ပြီသားမိတ်ဆွေတို့ခက်ခဲတဲ့ဆိုတာပတ်စံမရှိတာတွားလို့မရတာတတိယပေးမတွားတာအဲ့ဒါပဲကျွန်တော်မှအဖေတယောက်လုံးဆုံးရှုံးတာတော့မှအဲ့ဒီတင်တဲ့ဘွဲကိုကျွန်တော်ရောင်းအောင်ခေါ်တယ်အဲ့ဒါခံပွဲပဲအခုချိန်ဒီနှစ်နှစ်ပဲတွားရသေးတယ်နှစ်ချိန်ပဲတွားရသေးတယ်ခံပွဲတတိယလုံးပြီးတာတခါမကြုံဘူးဒီတင်တဲ့ဘွဲဒီဟာကိုယ့်အတွက်ရန်အတိတ်ပဲရှိတယ်ကျွန်တော်ဆိုရင်ဘယ်သွားမလဲမသွားဘူးကျွန်တော်အဖေဆုံးလာကျွန်တော်ပြန်မယ်ကိုစမ်းမင်းကျွန်တော်မလိုက်ဘူး upline ကျွန်တော်မသွားတော့ဘူးကျွန်တော်ညင်းတယ်ခင်ဗျလက်မှတ်ဘိုးလဲစီစဉ်ပြီးွားပြီကားဘိုးလဲစီစဉ်ပြီးွားပြီကျွန်တော်မသွားဘူးခင်ဗျဘာကြောင့်လဲကိုအဖေတယောက်လုံးဆုံးရှုံးလာကျွန်တော်ပညာသင်ဖို့အာရုံမလာဘူးကျွန်တော်ရည်ညပြပြောတယ်မင်းအဲ့ဒီပွဲကိုမသွားဘူးအိမ်ပြန်တော့မင်းအဖေရှင်လာမှာလာပြန်ပြီးတော့ရှင်မယ်ဆိုမင်းပြန်မရှင်ဘူးမရှိဘူးဆိုမိမအမေတယောက်လုံးရှိသေးတယ်အဲ့ဒီအတိုင်းပတ်စံမရှိတဲ့ဘဝကိုမင်းမနိုင်ဘူးပေါ့လေမင်းအဖေလိုမျိုးထပ်ဖြစ်မယ်ဆိုဘယ်လိုလုပ်မလဲအ
ဖြစ်မခံနိုင်ဘူးဆိုရင်ဒီတင်တန်းပွဲကိုရောင်းအောင်လိုက်ဒီခန်းပွဲကိုငါကြီးရောင်းအောင်လိုက်အကိုယုံနေအကိုကိုနိုင်လဲအရေးအချင်းရှိအောင်အဲ့ဒီခန်းပွဲကိုသွားခဲ့လို့ပဲကျွန်တော်သွားတဲ့ခင်ဗျားကြီးခန်းပွဲကိုရောင်းအောင်ဆန္ဒအောင်မြင်တာအဖွဲ့အစည်းကိုယုံကြည်တယ်ခင်ဗျာ upline နေနီးပြားတွေကိုယုံကြည်တယ်ခင်ဗျာအဖွဲ့အစည်းကိုယုံကြည်တယ်ခင်ဗျာဘယ်တင်တန်းမဆိုပဲအခက်အခဲဆိုတာလူတိုင်းမှာရှိပြီးသားပဲငါကပိုခက်ခဲတယ်သူကငါလောက်မခက်ခဲပါဘူးဆိုတာမဆိုင်ဘူးမြင်တဲ့ပုံမှာမူတည်တယ်အရေးအချင်းရှိတော့အခုချိန်သတင်းခွဲရတာမဆန်းဘူးလူတိုင်းနဲ့ရှင်လို့ရတယ်ကျွန်တော်ရဲ့ upline တွေကျွန်တော်ရဲ့နီးပြားတွေအောင်မြင်သွားတဲ့ leader တွေတော့သွားရှင်လို့ပဲရမလဲသူတို့အောင်မြင်သွားပြီလေသူတို့ရဲ့အတွေ့အကြုံက6နှစ်ကျွန်တော်ရဲ့အတွေ့အကြုံကအခုမှ2နှစ်ကျွန်တော်ရဲ့ upline တွေနှစ်နှစ်နဲ့နှစ်လားကျွန်တော်ဒီတစ်နှစ်ကြာကြာဘလို့သွားရှင်မလဲအရေးချင်းကိုယ်တည်းအတွေ့အကြုံရှိတဲ့သူတွေကကိုကိုတိုင်ကသူတို့ကိုယုံကြည်ဖို့လိုတယ်ယုံကြည်မယ်ဆိုရင်တနည်းကျွန်တော်တို့ရဲ့ upline တွေကျွန်တော်တို့ရဲ့နီးပြားတွေလိုမျိုးစံပြစံပြဖြစ်လာလိမ့်မယ်အားလုံးလို့ကျွန်တော်အဲ့ဒီတင်တဲ့ဘွဲတွေသွားတယ်ခင်ဗျာကျွန်တော်ရဲ့အဖွဲ့အစည်းကိုကျွန်တော်ရဲ့ upline တွေကျွန်တော်ရဲ့နီးပြားတွေကျွန်တော်ယုံကြည်တယ်ခင်ဗျာအဲ့တော့ဒီနေ့မိတ်ဆွေတို့ရောမိတ်ဆွေတို့ကိုတိုင်ရောယုံကြည်မှုရှိရလားကိုယ့်ရဲ့အဖွဲ့အစည်းကိုယ့်ရဲ့ upline ကိုယ့်ရဲ့နီးပြားတွေကျောင်း upline နေမရှိတော့ဘူးနီးပြားတွေရှိတယ်ခမညာနီးပြားတွေရှိတယ်ဒီနေ့ခံပွဲလာမယ်ခံပွဲလာမယ်နီးပြားတွေကိုယ့်အဖွဲ့ထဲမှာရှိတဲ့ခေါင်းဆောင်တွေ leader တွေအရေးအချင်းရှိတဲ့သူတွေကအများနဲ့စုံတော်ဟိုက်လေလက်ဆင့်ကမ်းပြီးသားတင်ပြပြီးသားဒီတင်နှံဘွက်ကိုသွားရင်ညီလေးဘလို့အောင်မြင်မယ်နော်ဒီတင်နှံဘွက်ကိုသွားရင်ညီမလေးဘလို့အောင်မြင်မယ်နော်ဘလို့တိုးတက်လာမယ်နော်တချို့ခက်ခဲတာကသမင်းမစားရတာတစ်မျိုးပဲပတ်စံမရှိတာတစ်ခုပဲကျွန်တော်မှပတ်စံလည်းမရှိဘူးအဖေတယောက်လုံးရှုံးနေလဲလစ်တာပဲချမ်းသာခြင်းနဲ့ရင်နာလွန်းလို့ခမကိုဘွားကိုအားကြောင့်မလို့မိမိရဲ့အဖွဲ့အစည်းကိုယုံကြည်ရမယ်ဆိုတဲ့သူတယောက်ဟာလွယ်လွယ်တော့မဖြစ်နိုင်ဘူးအောင်မြင်လာမှယုံကြည်တာမျိုးမဖြစ်ချင်ဘူးပတ်စံရလာမှဝင်ငွေတွေတိုးလာမှယုံကြည်တာမျိုးမဖြစ်သင့်ဘူးမအောင်မြင်ခင်ကတည်းကယုံကြည်ဖို့လိုတယ်ခမဒါဆိုရင်တိတ်ထားတယ်မိမိကိုယ်တိုင်လည်းအောင်မြင်မှုရမှာဖြစ်တယ်ဘခွန်မိမိကိုမိမိယုံကြည်ရမယ်တဲ့ကြည်ကြည်ပေါ့ကျွန်တော်ပါလို့လုပ်လဲဆိုတာကြည်လိုက်လေလက်တွေ့စံပြချချပြတယ်ခင်ဗျလက်တွေ့ချပြတယ် public mount တဲ့လူပိုက်လုံးနေကာတင်ကာချလုပ်တဲ့သူလူငယ်တယောက်ပြင်မဘလောက်ပဲပင်မပင်မအလုပ်တစ်ခုမကြီးကျူလုပ်နိုင်တယ်ခင်ဗျအားရှိတယ်ဘလောက်ပဲပင်မပင်မအိတ်လိုက်ရင်ပျောက်ပြီးသားပဲအဲ့မဲ့ဆင်းရဲတာဟာပျောက်သွားတာမျိုးမရှိဘူးကိုကိုကိုယုံနေ။ငါရဲ့တိတ်ဝအထဲမှာအရေးအကြီးရှိတဲ့သူတွေအများကြီး။ငါရဲ့ upline တွေငါရဲ့နီးပြားတွေဟာတော်ပြီးသားပဲ။ဆက်စပ်မောရဲ့နီးစနစ်ဟာကောင်းပြီးသား။ဈေးကွက်ပလဟာပြောရင်ပြောတဲ့အတိုင်းပေးတယ်။ငါနေရမှာ၃နှစ်မှ၅နှစ်ပဲ။တတိတိကိုယ်တိုင်အတွေ့အကြုံရှိပြီးသားပစ္စည်းတွေဆိုတာနှစ်လကိုတစ်ချိန်ထုတ်ပြီးသားပဲ။ငါကိုငါယုံကြည်မှုရှိဖို့ပဲလို့တာ။ယုံကြည်မယ်ဆိုရင်ငါအောင်မြင်ပြီးသား။ငါမယုံကြည်ဘူးဆိုရင်တော့ငါမအောင်မြင်ဘူး။တချို့လူတွေကမိမိကိုမိမိယုံကြည်လားမယုံကြည်လားတော့မသိဘူးဖောက်ဝါတဲ့သူတွေကြိုက်ရှုံဝါတဲ့သူတွေနေစာအလုံးလုံးတဲ့သူတွေပဲလိုက်ကြည့်တယ်စံသလားနေစာသမားဖြစ်တာစံသလားနေစာဘဝကနေမယုံထွက်နိုင်တာစံသလားမစမ်းဘူးခမတဘာဝပဲခါချလီယာတဘာဝပါပဲနေစာအလုံးမှာတချို့ဆိုရင်ကျွန်တော်ပြောပြပေးမယ်နော်ကျွန်တော်ဆို900လုံးနဲ့နော်900လုံးနဲ့နေတာတစ်နှစ်တိတိတစ်နှစ်တော့ကြုံကြုံမဲ့900လုံးနဲ့ကျွန်တော်နေတာကို့လိုမျိုးသားကြုံရမယ်ဆိုရင်အဲ့ဒီသူတွေဘလို့နေမလဲမသိဘူးချင်းချင်းလေးတော့ဘလို့နေမလဲဆိုတာတော့မသိဘူးကျွန်တော်ဆိုရင်လည်းငင်းတယ်ခင်ဗျတော်ပြီအလောင်းအလောက်တော့မှခက်ခဲတဲ့အလုပ်ကြီးငါမလုပ်တော့ဘူးကျွန်တော်ညီးဘူးတယ်ငါမလုပ်တော့ဘူးတော်ပြီငါထွက်ပြီလို့ကို့ကိုတွေးဘူးတယ်ဘာကြောင့်လဲဆိုတော့ဒီနေ့တွေးနေတဲ့သူတွေကိုကျွန်တော်ကိုကျင်းစားတယ်ကျွန်တော်မှမိသားစုရှိတယ်ကျွန်တော်တို့မှာအဖေတွေအမေတွေတားသမီးတွေညီကိုမောင်နှမတွေရှိတယ်ကျွန်တော်တို့ပတ်စံမပို့လို့မရဘူးဆိုတော့နားလေတယ်ကျွန်တော်ကိုယ်တိုင်လည်းလက်လျှော့အရှုံးပေးဘူးတယ်ခင်ဗျအရေးချင်းရှိတဲ့သူတယောက်တော့လက်လျှော့အရှုံးဘူးတယ်အရှုံးပေးဘူးတယ်ဆိုရင်ဘာမှမသိဘာမှမတတ်တဲ့သူတွေလက်လျှော့အရှုံးပေးသွားတာစမ်းသလားဒါပေမဲ့နောက်မဆုတ်ဘူးခင်ဗျစူးတော်ချီဝဲကိုယ့်ရဲ့ဘဝကိုရဲ့ရီမန်ချက်အတွက်ရှစ်ဆက်ပြီးတော့ကြိုးစားတဲ့မကြပါဘူး၃နှစ်မှ၅နှစ်မပြည့်ဘူးမကြဘူး
လောက်ပြအောင်မဲ့ယုံနေခင်ဗျာအဲကျွန်တော်ဒိုင်မွန်ဖြစ်ဖို့ဖြစ်ရမယ်ဆိုတာယုံငါဖြစ်ပြီးသားပဲဒါဆိုရင်တေချာတယ်ဒီနေ့နားထောင်နေတဲ့သူတွေဒီနေ့ဝင်လာတဲ့သူတွေဒီနေ့ဒီယုံကြည်မှုခုနှစ်မျိုးကိုရပါတဲ့သူတွေဟာလည်းပဲတေချာတယ်ဒီကျွန်တော်လိုမျိုးပဲရဲရဲကြီးကျွန်တော်ပြောရတယ်ဖြစ်မယ်ဆိုတာကိုကျွန်တော်ရဲရဲကြီးပြောရတယ်ဒါပေမဲ့ဇွဲရှိဖို့လိုတယ်အရေးအချင်းရှိဖို့လိုတယ်ဟုတ်ပြီလားเนาะအဲဆိုရင်ဘယ်နာရီရှိပြီလဲကျွန်တော်နာရီလေးကြီးလိုက်မယ်7နာရီနဲ့1မိနစ်လဲရှိပြီဆိုတော့အားလုံးပဲမင်္ဂလာပါလို့ပြောချင်ပါတယ်အားလုံးပဲဘိုင်ဘိုင်ပါကျွန်တော်တို့ Quick Step Project မှာပြန်ဆောင်ကြမယ်เนาะအားလုံးပဲမင်္ဂလာပါလို့เนาะ